ားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါဆိုတော့ကျွန်တော်တို့ဘောလုံးလောကမှာနိုင်ငံတိုင်းနိုင်ငံတိုင်းမှာတကယ်ဒါဘီပွဲတွေရှိတယ်ပြည်သားတွေတို့အမြဲတမ်းစောင့်ကြည့်ရတဲ့ပွဲတွေရှိတယ်ကျွန်တော်အရင်တုန်းကအင်္ဂလန် Premier League အစပိုင်းမို့လို့ကျွန်တော်ပြည်သားတွေ1992-93 မှာ Premier League ကိုအမည်စပြောင်းတဲ့အချိန်မှာကျွန်တော်ပြည်သားတွေစတည်တာကမြန်မာနိုင်ငံမှာပေါ့လေမြန်မာနိုင်ငံမှာသိကြတာက Manchester United နဲ့ Arsenal ကအဓိက main ပေါ့လေဒါပေမဲ့အဲ့ဒီတိုင်မှာ Liverpool ကတကယ်ဆရာကြီးမှာဆရာကြီးအဲ့လိုနေကနေ Arsenal Man United နောက် Chelsea Man United နောက် Manchester City Man United Chelsea Man United တွိုင်းနဲ့မှာ Liverpool Klopp လက်ထက်မှာပြန်ထောင်လာတယ်အဲ့ကနေမှာ England Derby ကပို့ပြီးတော့လူကြည့်များလာတယ်အခုနောက်ပိုင်းကတော့ Manchester Derby England Derby နောက်Liverpool နဲ့ Manchester City နောက်အခုနောက်ပိုင်းကျတော့ Arsenal နဲ့ Man City Arsenal နဲ့ Liverpool ဆိုပြီးတော့နည်းနည်းလေးကြည့်ကောင်းလာတယ်ပြိုင်ဘက်လေးတွေနဲ့ပေါ်လာတယ်ဆိုတော့ England Derby ကအမြဲတမ်းကျွန်တော်တို့ပေးသက်တွေတော့ highlight တသင်းကလီးပြိုင်ပွဲမှာ16ချိန်ရထားတယ် Champions League မှာ6ချိန်ရတယ်တသင်းကလီးပြိုင်ပွဲမှာအချိန်30ရတယ် Champions League မှာ3ချိန်ရတယ်နှစ်သင်းလုံးကဥရောပနဲ့ကမ္ဘာမှာအောင်မြင်မှုတွေအများကြီးရထားဆိုပြည်တွင်းမှာလည်းတကယ်ဆိုတော့ England ရဲ့နံပါတ်1နဲ့နံပါတ်2အသင်းပေါ့လေ International Trophy နဲ့ Overall ဆိုရင် Manchester United က1 Liverpool က2ဘာလို့ဆို United ကအချိန်30ဟိုက16ချိန် Arsenal က13ချိန် Man City က10ချိန်ဆိုတော့ဒီနှစ်သင်းကျွန်တော်အီတလီမှာဆိုရင်အီတလီဒါဘီကအင်တာမီလန်နဲ့ဂျူဗန်တက်စ်မီလန်ဒါဘီကနာမည်ကြီးပဲမြဲအီတလီဒါဘီကအင်တာမီလန်နဲ့ဂျူဗန်တက်စ်လာလီဂါမှာဆိုရင်တော့အဲကလာစီကိုပေါ့ဗျာအဲကလာစီကိုကနာမည်ကြီးတယ်ရယ်မက်ဒရစ်နဲ့ဘာစလိုနာဘိုရီရှာဒော့မန်နဲ့ဘိုင်းမြူနစ်ရဲ့ဒါဘီပွဲရှိတယ်ကျွန်တော်တောင်အမေရိကမှာဆိုရင်ဘိုကာဂျူနီယာနဲ့ရီပါဘလစ်ရဲ့ဒါဘီပွဲရှိတယ် UK မှာဆိုရင်ဆယ်တစ်နဲ့ရိန်ဂျာရဲ့အိုဖန်ဒါဘီရှိတယ်ဒီလိုဒါဘီတွေအများကြီးဘူကာရက်ဒါဘီအစ္စတန်ဘူဒါဘီတွေလည်းရှိတယ်အင်္ဂလန်ဒါဘီကတော့ကျွန်တော်ကိုယ်တိုင်သွားကြည့်တာတဲ့အတွေ့အကြုံကျွန်တော်ကောင်းသိတာပေါ့လေ Liverpool ကိုင်းပြောင်းလို့ရှိရင် Man United ပြေးသက်တယ်တောက်လျှောက်ကောခံတာအာ Liverpool က scout ဆရာလေဆိုတော့လေ Liverpool ကိုလည်းအမြဲတမ်းကောတယ်ကျွန်တော်တို့က Africa လည်းကြည့်ပြီးအကုန်ကြည့်ပြီးကျွန်တော်နှစ်ကွင်းလုံးမှကြည့်ပြီးသိတယ်ကျွန်တော်အများကြီးအဲ့လို Derby ပွဲတွေရေကျွန်တော်ဘေးကက်ရဲ့ကြည့်တာများတယ်အင်္ဂလန်မှာဆိုရင်မြောက်လန်ဒန် Derby ဆိုလည်းပြင်းထန်တယ်ဗျာဘေးကက်ရဲ့ကြည့်တဲ့ခါကျရင်တယောက်နဲ့တယောက်ကမပြင်းရအောင်အမြဲတမ်းရန်ဖြစ်လိုက် fight လိုက်ရန်ဖြစ်လိုက် fight လိုက်ဆိုတော့ Manchester United အသင်းရဲ့ Old Trafford ကိုင်းမှာကမ်းပဲအခုကျွန်တော်ဒီ recently မှာတော့ Man United က Old Trafford မှာ 4-2 နဲ့ရှုံးတာတစ်ခါရှိတယ် 5-0 နဲ့တစ်ခါရှိတယ်အဲ့နောက်ပိုင်းမှာ Manchester United က Erik ten Hag ထံမှာ 2-1 နဲ့တစ်ခါနိုင်တယ်ပြီးတော့မှမနစ်က 2-2 တည်ကြတယ်ဆိုတော့နောက်ဆုံးနှစ်ရာသီတော့သူတို့ Old Trafford မှာသူတည်ကန်ထားတယ်ဒါပေမဲ့ Liverpool ကိုသူတို့က 4-3 နဲ့ Africa မှာနိုင်တယ် Liverpool ကမနစ်က 0-0 တည်ကြပြီးတော့ Hoshin နဲ့က 7-0 နဲ့နိုင်ထားတယ် Hoshin တစ်နှစ်တုန်းကတော့ 5-0 4-0 နဲ့တစ်နှစ်နိုင်တယ် Hoshin နဲ့တော့လည်းနိုင်တယ်ဆိုတော့ Liverpool က 3-1 နဲ့တစ်ခါနိုင်တယ်အတော့က 4-2 နဲ့တစ်ခါနိုင်တယ်ဆိုတော့နှစ်နှစ်ကျော်လောက်ကတော့ Liverpool ကဒီ fixture ကို dominate လုပ်တာအခုဒီပိုင်းနောက်ပိုင်းမှာနည်းနည်း balance ပို့ဖြစ်လာတယ်ဆိုဒီပွဲမှာဘယ်သူတွေပါမလဲကိုသမားတော့ Andre Onana ပေါ့လေဟိုဘက်က Alisson ဘက်ကဖြစ်မယ် Man United က Mason Mount injury ဖြစ်သွားတာက Erik ten Hag အတွက်ရွေးချယ်ဖို့နည်းလေးတော့အချက်မရိုက်တော့ဘူးဗျာ Mount ရှိလို့ရှိရင်သူက Mount ရော Bruno ရောတုံးကျင်တော့သူတို့မှာနည်းနည်းအချက်ရိုက်တယ်ဆိုတော့ Mount တန်ရသွားတဲ့ကြောင့် Ugadi straight ပါလာနိုင်တယ်တခုပဲကျွန်တော်ကနားမလည်နိုင်တာက Erik ten Hag အနေနဲ့ 4-9 နဲ့ဆက်သွားမှာလားအဲ့ 4-9 ဆိုတော့ကျွန်တော်သဘောမကျဘူးအိမ်ကွင်းပြပြက်ပြက်သားသားကန်လိုက်ရက်စီကိုတုံးလိုက်ကျွန်တော်ဒီပွဲကို Erik ten Hag brief ဖြစ်စေချင်တယ်။ဘာဖြစ်စေချင်လဲဆိုတော့ခါစစ်မှာဒီလစ်တို့တုံးဒီလစ်တုံးမယ်တိုက်စစ်မှာဇက်စီတုံးမယ်ဥဂါဒီကတော့ maybe အရန်စောကောင်းစောရင်ဒုတိယပိုင်းတော့ထင်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်မှတ်မရရ United က 2-1 နဲ့ Liverpool ကို9နဲ့နေတော့ဆိုသူတို့ Casemiro ကိုခေါ်ထားတာပဲသူတို့မတုံးပါဘူး။ပွဲမတိုင်မှာ Casemiro ပြေးသက်တွေကိုအင်ကြီးလေးနဲ့မိတ်ဆက်ပြီးတော့မတုံးသွားတဲ့အတွက်ကြောင့် ten Hag ကနည်းနည်းခမန်းခတ်တယ်International break ပြီးမှာတုံးမလားဒါပေမဲ့ဟိုတနေ့က report တွေကတော့ဒီပွဲက ready ဖြစ်ပြီလို့ပြောတာတော့တကယ်လို့သူပါရင်တမျိုးပေါ့လေ Liverpool ကခီးစားကိုခေါ်ထားတယ်ဆိုတော့ခီးစားကတော့ကျွန်တော်ထင်တော့တခါတည်းပါမှာမဟုတ်သူကအရင်ပဲပါမှာခီးစားရော Ugadi ရောနှစ်ယောက်စလုံးကကျွန်တော်တို့အခုလက်ရှိမှာ register လုပ်ပြီးဆိုတော့ဒီပွဲအတွက်အရင်ကုန်မှာပါလာမယ်ဆိုတော့ကိုသမားက Onana ဖြစ်မယ်ဟိုဘက်က Alisson ဘက်ကရှိမယ်ဘယ်ဘက်ချမ်းကတော့ကျွန်တော်တို့ Dalot ရှိမယ် Mazraoui ရှိမယ်ကျွန်တော်ကတော့ Maguire ထက်စာရင် Delit နဲ့ Lisandro Martinez အတွေ့ Liverpool ကတော့ Andy Robertson ပြီးတော့မှ Virgil van Dijk, Ibrahima Konate နဲ့ဟိုဘက်က Trent Alexander-Arnold ဖြစ်မယ်။ Queen နဲ့မှာ Kobe Mainoo ရဲ့ Bruno တေချာပေါက်ပါမယ်။ Casemiro နဲ့ Ugadi ဘယ်သူပါမလဲ။အဲ့ဒါခမိုင်းရခက်တယ်။တကယ်လို့သူ force မနိုင်သွားတယ်ဆိုရင်တော့ Casemiro ရော Ugadi ရောနှစ်ယောက်တို့ပြီးတော့ Kobe Mainoo ကို mount position ကစားမလား။သူအဲ့လောက်ကြီး risk မယူဘူး။ကျွန်တော်ထင်တော့ Casemiro နဲ့ Ugadi မှာ Ugadi ကိုသူတန်းသုံးပါမလား။တုံးတယ်ဆိုတော့ share ပဲမတုံးလာဘူးဆိုရင်တော့ Casemiro နဲ့ Kobe နဲ့ပဲထွက်လာပဲအဲ့ဒါဆိုရင် Bruno ကနံပါတ်10ကိုပြန်ရောက်သွားမယ်ဘယ်ဘက်ချမ်းမှာတော့သူ Rashford ပဲတုံးမယ်ညာဘက်ချမ်းကတော့ဒီဘက်မှာတော့ Garnacho ကိုသွားပြီးတော့အထောက်မှာ Zaxi ကိုတုံးလာဒါမှမဟုတ်ရှင်အခုအလုံးဖြစ်နေတဲ့အတွဲဖြစ်တဲ့ Garnacho နဲ့ Diallo ပို့အလုံးဖြစ်တာ Garnacho ကိုဘယ်ထုတ်ပြီးတော့ Diallo ညာထားမှာဒါပေမဲ့ Fire Factor ကြတော့ Rashford ပို့ Fire Factor ဖြစ်တယ်ဆိုတော့ Rashford ရဲ့ Diallo နဲ့ Zaxi နဲ့သွားမလား
မန်ယူနိုက်တက်ကနည်းနည်းခတ်တယ်ကျွန်တော်တို့အမတ်နဲ့ခါနာချိုနဲ့ဘာလို့ပါမလဲမသိကြဘူးလီဗာပူးကတော့ရှင်းတယ်ပွင့်လေက Graven Bash ရဲ့ Alexis Maglasa ရဲ့ Sobos ရဲ့ပါပဲတိုက်စစ်ကတော့အခုချေမှန်နေတဲ့ Jota ရဲ့ DS ရဲ့ Salah ရဲ့ဒီ3ယောက်က3လုံးကိုသွင်းပြီးသားတော့တော့လုံးပါနိုင်တယ်အရင်ကတော့ Jurgen Klopp နဲ့ Erik ten Hag ပေါ့လေဒီခေါက်ကျတော့ Arne Slot နဲ့ ten Hag ဆိုတော့ Arne Slot ရဲ့ away win form ကိုကျွန်တော်ကြည့်မယ်သူပထမပွဲ Ipswich Town နဲ့ပထမပွဲတော့သူတော်တော်ရုန်းကန်ရတာအဲ့အတွက်ကြောင့် Manchester United ပွဲမှာသူအဲ့လိုလုံးလုံးတော့မရဘူးသူတို့ကွင်းလေစီးထားနိုင်ဖို့လိုတယ်ကွင်းလေမစီးထားနိုင်ခတ်တယ် Man United ကလည်းပြဿနာ ten Hag ကိုကျွန်တော်တို့ခံမှန်းခတ်တာကတိုက်စစ်မှု၃လာမဆိုတော့အခုမောင့်တန်ရရလို့ဆိုတော့ကျွန်တော်တို့က Bruno ကိုနံပါတ်၁၀ကိုပြန်ထားကောင်းထားပြီးတော့ Jacky ၃ကောင်းသုံးနိုင်တယ်တကယ်လို့သူ Jacky ကိုမသုံးသေးဘူးဆိုရင်တော့ Bruno က10ရုံးမှထားရင် Ugadi မပါတော့သေးဘူးထင်တယ်အဲ့ဆိုတော့သူ Jacky ပါလိမ့်မယ်ဆိုတော့ Garnacho ရဲ့ Jacky ရဲ့ Ahmed ရဲ့သွားမယ်အစားသူက Rashford နဲ့ Ahmed နဲ့ Jacky နဲ့တွဲပြီးတော့ Garnacho ဒုတိယပိုင်းများသုံးမလားဒါပေမဲ့ Garnacho ကဒီလိုပွဲမျိုးမှာအရေးပါလိမ့်မယ် Ahmed ဒီရလောလည်းကောင်းနေပြာအခုကသူကကစားတဲ့နှစ်ပွဲလုံးမှာသူတော်တော်လေးကောင်းတော့ဒီပြခံမှန်းရခတ်တယ် Liverpool ကတော့ရှင်းတယ်England Derby ဖြစ်လို့ခံမှန်းရခတ်တယ်။နောက် Manchester United ကဒီပွဲတစ်ချက်မှမအားလို့များ။တေရပြဿနာမရှိပေမဲ့ဒီပွဲရှုံးသွားရင်ရာသီစ၃ပွဲမှာနှစ်ပွဲရှုံးဆိုရင်တန်ဟာက International Break နှစ်ပတ်မှာသူ့မှာ pressure တွေနဲ့သွားမှာ။ Arne Slot ဘက်ကအခု AC ပဲဗျာ။အစ်စ်တီထောက်ထားတဲ့အတွက်ကြောင့်သူ့ဘောကိုဘယ်တော့မှဘယ်သူမှဝေဖန်မှာမဟုတ်သေးဘူး။ကြည့်ကောင်းမဲ့ပွဲဒီသားဆန်တော့ချင်းညနေ၄နာရီမြန်မာဆန်တော့ချင်းည၉နာရီခွဲ Manchester United ရဲ့ Old Trafford ကွင်းပေါ်လေဘယ်သူနိုင်ကြမလဲစီနေပေးတတ်လေ။Man United ကအခုနောက်ဆုံးနှစ်ပွဲပေါ့လေစုစုပေါင်းတွင်းကိုသူတို့နှစ်ဂိုးပဲတွင်းတယ်နှစ်ဂိုးတွင်းပြီးနှစ်ဂိုးပြန်ပေးထားတယ် Liverpool က၄ဂိုးတွင်းပေးဂိုးမရှိထားဘူးဆိုတော့ဒီပွဲမှာတော့ခနာတေးပဲပုံပါသူက concept ကိုဒီနေ့ကသိမ့်မတော်ဘူးဟိုဒီနေ့ကတော့ train နဲ့နီးပြနည်းနည်းလေးစကားများတာမှန်တယ်ဒါပေမဲ့အခုနောက်ပိုင်း Liverpool က win နေ site တွေကိုအကုန်ချိန်တာနော်ဒီပွဲတော့အချိန်ပြည့်ကစားနိုင်ကြီးကောင်းမဲ့ပွဲဖြစ်တယ်ခံမှန်းရခက်တယ်ကျွန်တော်တို့တေးကိုဥတီသွားနိုင်တဲ့ပွဲလို့ယူဆတယ်ဘလို့ချစ်ပြည့်သက်တယ်ဘလို့မြင်ကြလဲဒီပွဲပေါ့ကိုမမဝင်အောင်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်